မင်္ဂလာပါရှင်။ ERI ရဲ့ Banking မှာကျေဇူးပါတယ်ရှင်။လူကြီးမျိုးကို ARL Banking နဲ့ပတ်သက်ပြီးမိတ်ဆက်ပေးပြစီရှိ ARL Banking ဟာ Exclusive Member များနဲ့ဖွဲ့စည်းထားတဲ့ Bank လုပ်ငန်းဝန်ဆောင်မှုဖြစ်ပါတယ်ရှင်။ ARL Banking မှာအထူးသဖြင့်ဝန်ဆောင်မှုဖြစ်ပြည်တွင်းသုံး ARL MBU ကတ်များဖြင့်နိုင်ငံတကာမှာအသုံးပြုနိုင်တဲ့ ARL Visa Card, ARL Master Card များကိုလည်းကန်ဆောင်အသုံးပြုနိုင်မှာဖြစ်ပါတယ်ရှင်။Personalized Relationship Manager များထားရှိပေးထားတဲ့အတွက်လူကြီးမျိုးရဲ့ဘဏ်လုပ်ငန်းဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးတိုင်ပင်ပေးနိုင်အောင်သာမကဘဲအချိန်တိုတွင်းမှာပြီးစီအောင်ဆောင်ရွက်ပေးမှာဖြစ်ပါတယ်ရှင်။လူကြီးမျိုးရဲ့တက်ဆိုင်ရာ Relationship Manager များနဲ့ဘဏ်လုပ်ငန်းမိုက်ဆိုင်ရာကိစ္စရပ်များကိုဆွေးနွေးဆောင်ရွက်တဲ့အခါမှာ Privacy ရှိစေရအတွက် VIP ခန်းများကိုလည်းစီစဉ်စားပေးရပါတယ်ရှင်။လူကြီးမျိုးရဲ့တက်မိုးရှိသောရန်သားပစ္စည်းများနဲ့အရေးကြီးသောစာရေးစာရမ်းများကိုလုံခြုံစွာသိရှိအနေထားနိုင်ရန်အတွက် ERI ရဲ့အမှတ်ဖြတ်တက်တာများတွင်လည်းလာရောက်အနက်နိုင်ရန်ဆောင်ရွက်ပေးရပါတယ်ရှင်။လူကြီးမင်းတို့ရဲ့အရေးကြီးတဲ့အစီအဝေးများကို ERI ရဲ့ conference room များမှာချုပ်တင်ပို့ခေယူ၍စီစဉ်ချပါလိုက်ပါတယ်ရှင်။ARI Banking ရဲ့အထူးဝန်ဆောင်မှုနေနဲ့မနက်9နာရီမှညနေ5နာရီထိတနင်္လာနေ့မှတောက်ကြနေပြီးစနေနေ့ကိုပါနှလုံးသားကိစ္စများဆောင်ရွက်နိုင်ရေးစီစဉ်ပေးထားပါတယ်ရှင်။ ARI Love Cherry လူကြီးမျိုးအတွက် Coffee နဲ့မုံမျိုးစုံကိုလည်းနေ့စဉ်တက်ခင်းအခံပေးမှာဖြစ်ပါတယ်ရှင်။လူကြီးမျိုးအတွက် ARI Banking နဲ့ချိတ်ဆက်ထားတဲ့မြန်မာနိုင်ငံနဲ့နိုင်ငံတကာရှိဟိုတယ်နဲ့စားသောက်ဆိုင်များမှာအထူးစည်းနှုန်းများရရှိခံစားနိုင်မှာဖြစ်ပြီးဒီပါနိုင်ငံများမှာပြည်လဲရောက်ရှိလာတဲ့လူကြီးမျိုးတို့အတွက်လူကြီးဆရာလီစိတ်မှ BMW ကားဖြင့်အိန္ဒိယရောက်လိုက်ရပို့ဆောင်ပေးမှာဖြစ်ပါတယ်ရှင်။ဒါအပြင်ကျန်းမာရေးဝန်ဆောင်မှုများအနေနဲ့မြန်မာနိုင်ငံရှိဝီချိုရီယာစီယုံ၊စင်ကူနိုင်ငံရှိမောက်ထဲလီစကပ်ဖက်ကွေးစီယုံ၊ထိုင်းနိုင်ငံရှိဘာမိုဂရက်စီယုံများမှာအထူးစည်းနှုန်းများနဲ့ဦးစားပေးဝန်ဆောင်မှုများရရှိနိုင်မှာဖြစ်ပါတယ်ရှင်။လုံဘိုထက်ရန်ကုန်မက်ဆိုတဲရှိအားကစားခန်းမှာရေကူးကန်နဲ့တင်းနစ်ကစားခွင့်များမှာအခမဲ့သုံးဆွဲခွင့်များရနိုင်ရုံသာမကကာရာအိုကေခန်းမနဲ့စားသောက်ဆိုင်များမှာပါအထူးစည်းနှုန်းများရရှိခံစားနိုင်မှာဖြစ်ပါတယ်ရှင်။ ARL Banking မိသားစုမှာလူကြီးမင်းတို့နဲ့အတူခြားရလက်တွဲလျှောက်လန်းနိုင်ရင်ရွေးထွေးစွာဖိတ်ခေါ်ပါရစေရှင်။